ဝိသခာနဲ့မြတ်ဗုဒ္ဓသာသနာမြို့သမီးတွေမှာဘုရားမြတ်စွာသာသနာတော်ကိုပစ္စည်း၄ပါးဖြင့်ချီးမြှောက်နိုင်တဲ့ထဲမှာဝိသခာလောက်ချီးမြှောက်နိုင်တဲ့ပုဂ္ဂိုလ်မရှိဘူးဝိသခာဟာစံပြမြို့သမီးတူဖြစ်တယ်ဝိသခာရဲ့အိမ်တော်ဘက်ပုံနဝဋ္ဌနမြို့သားကြီးကတော့ဝိသခာလို့နာမည်မရရှာဘူးသူကအေးစေးစေးနေတဲ့လူတွေဖြစ်ကောင်းဖြစ်လိမ့်မယ်ဝိသခာကတော့အလွန်ထက်ထက်မြက်မြက်ရှိတော့အမျိုးသမီးလောကထဲမှာမြတ်စွာဘုရားလက်ထက်ကဘုရားသာသနာကိုချီးမြှောက်တဲ့ထဲမှာသူဟာအစွမ်းထက်ဆုံးလို့သူအမျိုးသားတွေကအနာတပိန်ရဲ့လှူဒန်းမှုကကြီးမားဆုံးဖြစ်တယ်လို့အမျိုးသမီးတွေမှာလည်းပဲလှူဒန်းမှုစံပြပုဂ္ဂိုလ်အနေနဲ့ချီးမြှောက်မှုကြီးမားဆုံးကတော့ဝိသခာပဲဖြစ်တယ်ဝိသခာဟာမကရတိုင်းရဲ့လက်အောက်ခံအင်္ဂတိုင်းတို့မကရတိုင်းတို့ဆိုတာဗိမိသရရဲ့နေပယ်ဖြစ်တယ်ပေါ့ဗိမိသရမင်းကြီးရဲ့လက်အောက်ခံဖြစ်တယ်ဗတ္တိယမြို့သူဗတ္တိယမြို့ဇာတိဖြစ်တယ်သူကသူ့အဖိုးကလည်းတထေးသူ့အဖေကလည်းတထေးသူ့အဖိုးတို့သူတို့ရဲ့မိသားစုကလွန်ချမ်းသာကြတယ်ချမ်းသာတယ်ဆိုတာဟာအတိတ်ကလုပ်ခဲ့တဲ့ဒါနကောင်းမှုတွေကြောင့်ဖြစ်တာကံကြမ္မာရဲ့ reaction သဘောတရားအရာကိုလုပ်ခဲ့တာတွေကိုရကြတာအခုခေတ်မှာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေကိုသွားပြီးတော့သူတို့ပစ္စည်းဥစ္စာကိုမျက်မုံသွားပြီးတော့မကြိုးကြနဲ့အတိတ်ဘဝကလူခဲ့တန်းခဲ့တဲ့ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေကဒီဘဝချမ်းသာတာသူတော့ချမ်းသာတယ်ငါတို့တော့မချမ်းသာကောင်းလားလို့ဆိုပြီးစိတ်သွားမကွယ်နဲ့ကုသိုလ်ကံကကိုယ့်ဘက်မပါပဲနဲ့အကုသိုလ်ကံရဲ့နှိမ့်ဆက်မှုပဲခံရမှာပဲမင်္ဂနဲ့အတွေးကိုတွေးဖို့လူတွေယောနိသောမနတိကာရဆိုတာသိအရေးကြီးတယ်ပေါ့ယောနိသောမနတိကာရထားတတ်ဖို့ကုသိုလ်ထားတတ်မှကုသိုလ်ရအဲ့ဒီလိုယောနိသောမနတိကာရချမ်းသာတဲ့လူတွေသူတို့အတိတ်ကကုသိုလ်ကောင်းမှုတွေလုပ်ခဲ့တာငါလည်းဒီဘဝမှာမေ့နေလို့ဖြစ်ဘူးငါအတိုင်းတာနဲ့ငါလုံးမှပဲဆိုစိတ်ပေါက်မှဒီပုဂ္ဂိုလ်ဟာဆင်းရဲဒုက္ခလုံးတိုင်းပြည်တစ်ပြည်နိုင်ငံတစ်နိုင်ငံ poverty alleviation ဆိုတဲ့စီမံကိန်းရှိတယ်ဆင်းရဲသူပပျောက်ရေးတဲ့ poverty ဆိုတာဆင်းရဲခြင်းဆင်းရဲမွဲတေမှုပပျောက်ရေးอ่ะဘယ်လိုလုပ်ရမှာမဟုတ်ဘူးလှူသူမလှူသူရှိနေသမျှကလပ်ပတ်လုံးလှူတဲ့လူကချမ်းသာမလှူတဲ့လူကဆင်းရဲဒီပုံစံအဲ့တော့ရှိနေမှာအဲ့တော့ဘယ်သူမပြုမိမိမှုဆိုတာရှိတယ်ဒီဘဝမှာပြည့်ပြည့်စုံစုံဘာလုပ်လိုက်အောင်မြင်နေမလို့ရတောင်ဝေးကြတဲ့ကတထေးအိမ်သွားမွေးတဲ့လူငယ်လေးတွေကလေးလေးတွေရှိရတယ်ဘာမှမလုပ်ရခင်သူ့အတွက်ကအစင်သင်ဖြစ်နေသူဘာမှမလုပ်ရသေးဘူးတထေးအိမ်သွားမွေးတာဆိုဆဲတဲ့အိမ်မွေးပြီဆိုလို့ရှိရင်အနိတောင်ပေးစရာမရှိဘူးအမေဖေကလည်းထမင်းနတ်မှန်အောင်မစားရတော့ဘယ်ရောက်တော့အမိုက်ပုံးနဲ့ရောက်သွားတာလည်းရှိတာလမ်းဘေးပြစ်ခံရတာလည်းရှိတာဒါတွေအလုံးဟာလုတ်သူရဲ့အပြစ်မဟုတ်ပဲနဲ့တွေ့ရမှာကိုယ့်ကိုယ်သဘောထားရမှာစိတ်ကွက်เสียမဟုတ်ဘူးပြုသူအသက်ဖြစ်သူအဟောင်းပြုသူအသက်ဆိုတာပြုတဲ့လူကတော့ဒါအသက်ပဲ
သူလှုပ်တဲ့လှုပ်ရသူခံရအောင်မယ်ကောင်းရင်လည်းသူဆံရအောင်မယ်ဖြစ်တဲ့လူကတော့အတိတ်ကလုပ်ခဲ့တာတွေသူရရှိနေပြီလို့ဆိုပြောဒါကံကြမ္မာရဲ့သဘောဒီတိုင်းပဲရှိနော်နောက်ဘဝမှာအစင်းလာခြင်းနဲ့ဆိုရင်စိတ်မတူနဲ့ဒေါသမကြီးနဲ့လူတကမြင်လို့ရှိရင်ပိယစက္ခုဟိတမ္ပတ္တန္တာဆိုချစ်ခင်သောမျက်လုံးနဲ့မေတ္တာမျက်လုံးနဲ့ပဲချစ်ဒေါသမျက်လုံးနဲ့မချစ်နဲ့မေတ္တာမျက်လုံးနဲ့ချစ်အဲ့ဒါရင်ဖြစ်ရဘဝမှာမျက်စိလှမျက်လုံးကြီးပြူးကြည့်ရင်နောက်မှအဲ့ဒီပြူးကြီးပဲဖြစ်မှာပဲသိကြတယ်ဒါကိုလှုပ်တာကိုရတာသူများကိုပြုံးကြည့်တရားဖြင့်ဒီပြုံးရွှင်တဲ့မျက်နှာကိုရတာကိုလှုပ်တဲ့အလုပ်တွေကြီးပဲအလုံးဒီဘဝရောက်လာမှ plastic surgery လုပ်ပြီးတော့မေးရိုးပြင်ရတာနဲ့နှာခေါင်းပြင်ရတာနဲ့အနာခံပြီးတော့ပြင်နေနောက်ကြတော့လေဒုံရင်မှာဒါပါပဲဆိုတာဖြစ်တာနော်အခုကမြန်မာစကားအဆုံးသတ်ဒါပဲနော်ဆိုတာအဲ့ဒါပဲနော်ဒါပဲတိုးတော့လာမှာမဟုတ်ဒါပဲအဲ့ဒီစကားလေးကမှတ်နေဒါပဲနောက်ဆုံးတော့ဒါပဲနဲ့ပဲပြီးတာအားလုံးလုံးနောက်ဆုံးဒါပဲဒါပဲဆိုတာလေးတော့မှတ်တာနှလုံးသွင်းမှုဘာတွေလုံးလုံးနောက်ဆုံးတော့ဒါပါပဲဒါပါပဲအဲ့တော့ဒီဘဝမှာကောင်းနေဖို့အမှန်တမ်းအရေးကြီးတယ်လို့ဆိုကုသိုလ်ရအောင် wise attention လို့ခေါ်တယ်ယောနိသောမနတိကာရနဲ့အရာရာကိုနှလုံးသွင်းတတ်ရမယ်အဲ့လိုနှလုံးသွင်းမှလူဟာကုသိုလ်စိတ်ဖြစ်တယ်ကုသိုလ်စိတ်ဖြစ်မှကုသိုလ်ရဲ့အကျိုးအာယောနိသောမနတိကာရဆိုတာ unwise attention မလိမ္မာနှလုံးသွင်းခြင်းဟာမလိမ္မိုးမလိမ္မာနှလုံးသွင်းခြင်းကြောင့်ဒီနှလုံးသွင်းမှုကကိုယ်အကုသိုလ်တွေရင်ထဲကိုဖြစ်စေတတ်လို့အကျိုးပေးတော့ကိုယ်ပဲခံရကိုယ်ပဲခံwise attention ဆိုတဲ့ယောနိသောမနတိကာရမမကံကဆင်ញင်သုံးသပ်တတ်ပြီးဆိုရင်ကုသိုလ်ဖြစ်အောင်နှလုံးသွင်းတတ်ပြီးဆိုရင်ကိုယ့်ရင်ထဲမှာကုသိုလ်ဖြစ်တယ်အဲ့တော့ကုသိုလ်ဖြစ်အောင်နေဖို့ရေကေစီကုသလဓမ္မသဗ္ဗေတိယောနိသောမနတိကာရမူလကတဲ့ဒီကုသိုလ်မှန်သမျှဟာယောနိသောမနတိကာရအခြေခံတယ်လို့ဆိုဘယ်ကုသိုလ်ပဲဖြစ်ဖြစ်ယောနိသောမနတိကာရရှိမှဖြစ်တယ်ယောနိသောမနတိကာရဆိုတာ wise attention လိမ္မာတဲ့အတွေ့အမြင်အသိဉာဏ်နဲ့ရှင်တဲ့အမြင်ဆင်ញင်စဉ်းစားမှုလို့ဆိုလို့ပေါ့ယောနိသောမနတိကာရအင်္ဂလိပ်လိုတော့ attention လို့ခေါ်တော့တတိပြုမှုဒါသိအရေးကြီးတာဘယ်ရပဲဖြစ်ဖြစ်အကောင်းဘက်ကခွင့်လွတ်တဲ့ဘက်ကမေတ္တာမပြတ်တဲ့ဘက်ကချီးရှုပြီးတော့စဉ်းစားဓမ္မကိုမှအပြစ်လွတ်တာဖြစ်တယ်ဖျားဘူးလာရင်ရှေးတုန်းကမျိုးသမီးတယောက်ဖျားရည်မြေမော်ရောက်တဲ့အခါကျတော့တတွေးထွေးသွားတာသူကမြင်တယ်လူတွေကလည်းဖျားရည်မြေမှာဗမာပြည်မှာတောင်မှပဲကွန်တတွေးကနေရာတကာထွေးတတ်တယ်လေဖျားတပြင်းရည်မြေမှာတတွေးထွေးသွားတာကိုမြင်တဲ့အမျိုးသမီးက unwise attention နဲ့ဘာလှုပ်လိုက်တုံးဆိုဘယ်ဘာမှကထီထွေးသွားတော့ဆိုဆဲလိုက်တာသူကနော်ဘယ်အဟာမကဖောက်ထုံးနဲ့ဆဲတာအဲ့ဒီမှာဖောက်ထုံးနဲ့သူဆဲလိုက်တယ်ဆဲပြီးတော့သူ့ပါလာတဲ့အဝတ်နဲ့အဲ့ဒီတတွေးကိုတုတ်တယ်တုတ်တာတော့အကောင်းပဲဒါပေမဲ့လို့သူကဘယ်ဖောက်အောက်ထုံးမှကဒါလုတ်သွားသလဲလို့ဆိုလိုက်တဲ့အခါကျသူကနောက်ဘဝကျဖောက်ထုတ်ဖြစ်သွားတယ်
အဲ့ဒါတတိထားရတယ်လို့ပြောတတိထားပါကိုလုံးလိုက်လို့ရှိရင်ကိုကကုသိုလ်ဖြစ်ခဲ့တဲ့နဲ့တန်ရှင်းလို့ဒီအတွက်ကြောင့်ချောချောလှလှလေးတော့ဖြစ်ပါရဲ့ဒါပေမဲ့သူများကိုဖောက်အောက်ထုတ်လို့ပြောလိုက်တာနဲ့သူလည်းဖောက်အောက်ထုတ်ပဲဖြစ်တယ်အဲ့ဒါလေးကိုတတိထားရတယ်လို့ဝစီပေဒထိတိုင်းရှာဆိုတာအဲ့ဒါနော်အဲ့တော့အမှတ်တမဲ့မလုံးဝဘူးအကုသိုလ်စာလို့ဖြစ်ဝိတ္တခါတော့ကြတော့အတိတ်ဘဝကကုသိုလ်ကောင်းမှုတွေလုပ်လာတယ်ကဘာတသိမ့်တဲ့ကြရပါရမီဖြည့်လာတဲ့ပုဂ္ဂိုလ်မျိုးရိုးမိဘမှာတကယ်ကိုသူ့အဖိုးကမင်းတကတထေးလို့ခေါ်တယ်မင်းတကဆိုတာစိတ်လို့အဓိပ္ပာယ်ရအိမ်ထဲမှာရွှေစိတ်ရုပ်ကြီးတွေရှိတယ်အဲ့ဒီရွှေစိတ်ရုပ်ကြီးတွေထဲမှာနှိပ်လိုက်လို့ရှိရင်လိုချင်တာတွေအကုန်ရတယ်ဆန်စီစာအဝတ်တန်းစာရွှေငွေရစာရွှေစိတ်ရုပ်ကြီးတွေနဲ့ကံကြမ္မာကပေးထားတဲ့ရွှေစိတ်ရုပ်ကြီးတွေပိုင်းဆိုင်တာဖြစ်လို့သူ့ကိုမင်းတကတထေးလို့ခေါ်တာသူကလည်းချမ်းသာတယ်သူ့မှာလည်းအစွမ်းတကူတွေရှိတယ်သူ့အစွမ်းတကူကဘာတော့ဆိုရင်သူ့ရဲ့ကိုယ်တော်စပက်ကြီးတွေမှာစပားတွေရုပ်လျော့နေပြီဆိုရင်တမျက်စိပြောင်းလဲဥပုပ္ပါဆောင်အကုန်လုံးကိုယ်တော်တွေရှင်းလင်းပြီးတဲ့အခါမှာကောင်းကင်မော့ကြည့်လိုက်ပြီးတော့တောင်းတလိုက်တာနဲ့စပက်ကြီးတွေပြန်ပြေးသွားတယ်ကောင်းကင်ကစပက်ကြီးစပားမိုးတွေရွာပြီးတော့သူကြည့်တယ်မှာပြေးတယ်သူကြည့်စပက်ကြီးကြီးဟာအမြဲပြေးနေတယ်ဒါသူ့ရဲ့စွမ်းတကူထို့တူပဲတထေးတော်ကြီးကလည်းစွမ်းတကူရှိတယ်သူ့သားဖြစ်တဲ့တနည်းစရာကလည်းစွမ်းတကူရှိတယ်ချွေးမကလည်းစွမ်းတကူရှိတယ်နောက်ဆုံးမှာသူတို့အိမ်တာဝန်ယူပြီးတော့အလုပ်ကျန်းနေလုပ်ပေးနေတဲ့ခုခေတ်ဆိုရင်တော့နာမည်လှလှပေးပြန်ပေါ့ရှေးတုန်းကတော့ကျုံလို့ခေါ်တာပေါ့နော်အဲ့ဒီလူကလည်းပဲစွမ်းတကူရှိတယ်ထွန်ရက်စိုက်ပြုတ်ပေးတဲ့လူကလည်းစွမ်းတကူရှိတယ်အဲ့တော့သူတို့တွေဟာဘဝမှာကုသိုလ်ကောင်းမှုတွေလုပ်ခဲ့သည့်အတွက်ကြောင့်လူဘဝမှာထူးခြားတဲ့အရေးချင်းတွေရှိပြီးတော့အယတကလာပြီးတော့ကြည်ရလောက်အောင်ပဲကောင်းကုသိုလ်ကောင်းမှုဆိုတာတော်တော်ထူးဆန်းတာနော်တော်တော်ထူးဆန်းထူးဆန်းတဲ့ကုသိုလ်လုပ်ရင်ထူးဆန်းတဲ့အကျိုးပေးတာပဲအဲ့တော့ကုသိုလ်ကောင်းမှုရဲ့အကျိုးကိုမယုံမရှိနဲ့လောကကြီးရဲ့သဘာဝကိုလုပ်ရင်ကိုရတယ်ဆိုတာရှိတယ်ကိုလုပ်တဲ့အတိုင်းကိုရအဲ့ဒါလို့တစ်ချိန်တစ်ခါလုံးလိုက်တဲ့ကုသိုလ်ကောင်းမှုကြောင့်သူတို့ဟာစွမ်းတကူထက်မြက်လာကြအဲ့ဒီမှာဝိတ္တခါဟာသူ့ရဲ့အဖိုးမင်းကတထေးကြီးရဲ့သားထနင်းစရာအိမ်မှာလာပြီးတော့သမီးလေးလာဖြစ်တယ်နော်အဖိုးကချမ်းသာသားကချမ်းသာတိမ်လုံးချမ်းသာနေကြတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကအဲ့ဒီဗတ္တိယမြို့ကိုကြွတဲ့အခါမှာဝိသခငယ်ငယ်လေးရှိသေး9နှစ်ပဲရှိသေးအဲ့ဒီချိန်မှာသူ့အဖိုးကသူ့မြေးလေးကိုခေါ်တယ်ငါသမီးမြတ်စွာဘုရားတို့ဗတ္တိယမြို့ကိုကြွလိုက်မယ်ငါသမီးလည်းမင်္ဂလာရှိတာပဲသမီးလေးသွားဖို့ဆိုပြီးတော့မြင်းလဲတမိုးကြီးမာတဲ့ယရနာတွေနဲ့ထားတဲ့မြင်းလဲအဲ့ဒီခေတ်ကတော့မြင်းလဲပဲရှိတာခုတော့ကားဝယ်ပေးလို့ရတာပေါ့အဲ့တော့ကားနဲ့မဟုတ်မြင်းလဲနဲ့သူ့ရဲ့အချမ်းရံနေနဲ့သူတို့တဲ့ပစ္စည်းဥစ္စာသိမရှိတဲ့ပုဂ္ဂိုလ်တွေကိုခေါ်ပြီးတော့ထောက်ပံ့ထားတာဝိသခအရွယ်လေးတွေကြီးပဲမပြင်းအောင်900ရှိတယ်သူတို့900အတူနေအတူစားအတူကစားအတူသွားစီးစရာယထာမြင်းလဲတွေ900နဲ့သွားလိုက်ရင်ကြော့နဲ့အုပ်စုလိုက်နေကြတာသူတို့ group လေးမြတ်စွာဘုရားကြွလာတဲ့အခါကျတော့ဗာရိယမြို့သူမြို့သားတွေကကြိုကြမယ်
ကျိုးတဲ့အခါကျတော့မေနကတထေးကြီးကငါမြည်ဖျားလာလိမ့်မယ်ဖျားကြွလာလိမ့်မယ်ငါသမီးကငါမြည်ကယထာ900နဲ့ငါမြည်ရဲ့အချမ်းရံသူတို့သမီး900နဲ့ဖျားကိုကြိုးပါလို့အခမ်းအနားနဲ့အဲ့တော့ဝိသခာမြတ်စွာဘုရားကြွလာတာပထမဆုံးတွေ့တဲ့အချိန်ကျိုးဆိုပြီးမြတ်စွာဘုရားကိုဒီပိဋကတ်ဟာလာရောက်ပြီးတော့ကျိုးဆိုနှုတ်ဆက်တဲ့အချိန်မှာမြတ်စွာဘုရားကပိဋကတ်တဲမှာတရားဟောတယ်ရောက်တဲ့အချိန်သူတို့လှူဒန်းပြီးတဲ့အခါမြတ်စွာဘုရားတရားဟောအဲ့ဒီမြတ်စွာဘုရားဟောတဲ့တရားကိုနာပြီးတော့ဝိသခာသောတာပန်ဖြစ်သွားတယ်ဆိုအဲ့ဒါဗတ္တိယမြို့သူတထေးသမီးလေးတထေးကြီးရဲ့မြေးကလေးဝိသခာ9နှစ်အရွယ်သောတာပန်ဖြစ်သွားတယ်ကံကောင်းတယ်သူ့ရဲ့ဒီအသိပညာလည်းထက်မြက်တယ်လိမ္မာတယ်ယဉ်ကျေးတယ်ယဉ်ကျေးလို့9နှစ်အရွယ်လေးဖះကိုကြိုးဆိုတယ်ထင်မယ်သူကထက်ထက်မြက်မြက်ဥဆောင်ခဲ့တယ်နောက်သူအရွယ်ကလေးတိတ်မကြောင်ကောသရမင်းကြီးကဖေဝိသာရမင်းနဲ့သူတို့ကနမလဲပေါင်းလဲအိမ်အောင်ပြုထားကြကောသရမင်းကြီးရဲ့နှမနဲ့ဖေဝိသာရမင်းကြီးကအိမ်အောင်ပြုဖေဝိသာရမင်းကြီးရဲ့နှမနဲ့ကောသရမင်းကြီးကအိမ်အောင်ပြုအဲ့ဒါကိုရွှေလန်းငွေလန်းဖောက်တယ်လို့ခေါ်တာပေါ့ရှိခဲ့တာအပြန်လန်မဟာမိတ်ဖွဲ့လို့ရှင်အဲ့ဒါလိုဖွဲ့ရရှိတော့ပတ်စံနဲ့တယ်မရဆွေမျိုးကတော်လိုက်ကြအဲ့ဆွေမျိုးတော်ပြီးတော့ကောသရမင်းကြီးနဲ့ဗိဝိန္ဒရမင်းတို့ဟာနှစ်ပြည့်တစ်ပြေရွှေလန်းငွေလန်းဖောက်ထားပြီကောသရမင်းကြီးရဲ့နိုင်ငံမှာချမ်းသာတဲ့ပုဂ္ဂိုလ်ကနည်းတယ်ပြုတ်ပတ်လောက်အောင်တထေးကြီးတွေမရှိဘူးဗိဝိန္ဒရမင်းရဲ့နိုင်ငံမှာတော့သုံးမကုန်နိုင်လောက်အမိတဘောဂတဲ့အမိတဘောဂဆိုသူတို့ဘလောက်ချမ်းသာတယ်ဆိုတာကိန်းကနနဲ့ဖော်ပြလို့မရတော့အောင်ချမ်းသာတဲ့လူ9ဦးရှိတယ်တထေးကြီးတွေယူ9ဦးအဲ့တထေးကြီး9ဦးရှိတော့ကောသရမင်းကြီးကသူ့နိုင်ငံမှာတထေးမရှိလို့အဲ့ထက်တယောက်လောက်ပေးပါပေါ့9ဦးတောင်ရှိတယ်သူ့နိုင်ငံတယောက်လောက်ပေးပါဒါတောင်းတဲ့အခါကျတော့ဗိမိတရမင်းကြီးကအေးဒီတထေးကြီးတွေပေးဖို့ဆိုတာအလွန်ခဲနေပေါ့သူတို့ကအတိုင်းအဝိုင်းကအလွန်ကြီးတာမြို့ကြီးတစ်မြို့စာလောက်ရှိတယ်အတိုင်းအဝိုင်းကြီးတွေကိုပေးလိုက်မယ်ရွှေ့လိုက်မယ်ဆိုရင်ဟိုဓမ္မခက်ခဲတယ်ပေါ့နော်အတိုင်းအဝိုင်းကြီးအလွန်ကြီးတော့အဲ့ဒီတော့မေနကသထေးရဲ့သားတနင်္စရာကိုခေါ်ပြောတာဗိဝိန္ဒရမင်းကြီးကခေါ်ပြီးတော့ငါသားကောသရမင်းကြီးကတထေးတောင်းနေတယ်ဒီတထေးကြီး9ယောက်တည်းကတယောက်ယောက်ပေးဖို့ဆိုတော့သိအဆင်မပြေဘူးငါသားလိုက်တော့လိုက်ပါသူကတော့တထေးကြီးရဲ့မြေးဆိုတော့ဟိုတထေးကြီးတွေတော့မဟုတ်သေးဘူးပေါ့နော်ဟိုမေနကတထေးရဲ့သားကိုသားဆိုတော့ဒုတိယအဆင့်လောက်ပဲပေးလိုက်တာပေးလိုက်တော့မေနကတထေးနဲ့တထေးရောနဲ့သူ့မိသားစုနဲ့သူ့အတိုင်းဝိုင်းနေဟာကောသရမင်းကြီးရဲ့နောက်ကိုလိုက်သွားချာမေဂရတိုင်းကိုဖြတ်ကျော်ပြီးတော့ကောသရနယ်မြေထဲရောက်တဲ့အခါတာဝတိနဲ့6ယူဇနာ1ယူဇနာကို10မိုင်လောက်နဲ့တွက်ကြည့်လိုက်အဲ့ဒါလောက်လှမ်းတဲ့နေရာမှာကျယ်ပြန့်တဲ့မြေခွက်ကြီးတစ်ခုတွေ့တော့တနင်္ဇရာကလျှောက်တယ်ရှင်မင်းကြီးဒါရှင်မင်းကြီးပိုင်တဲ့ဒေသရောက်ပလားလို့ဆိုကောသရမင်းကြီးကရောက်ပြီတဲ့ရောက်ပြီလို့ရှိရင်ကျွန်ုပ်တို့ဒီ
ဒီနေရာမှာပဲတာဝတိထီအောင်မလိုက်တော့ပါဘူးဒီနေရာမှာပဲမြို့တယ်ပြီးနေပြားစေမြို့တယ်ပြီးအဲ့ဒီမှာမြို့တယ်တာကိတမြို့ဆိုတာအဲ့ဒါဝိသခာရဲ့အဖေတယ်တဲ့မြို့ပဲဝိသခာလေးလည်းသူ့အဖေသွားတော့ပါသွားတာပေါ့အဲ့တော့ဗတ္တိယရာဇဂဟနေပေကဗတ္တိယကနေမြို့ကနေပြီးတော့ဝိသခာတို့မိသားစုသည်တာဝတိကောသလတိုင်းဘက်ကိုပြောင်းရွှေ့သွားကြရတယ်ဘုရင်ကြီးကခေါ်လို့ဘုရင်ကြီးကကဲကြိုက်တဲ့နေရာယူပါဆိုပြီးအဲ့နယ်ပယ်ကြီးတစ်ခုလုံးသူပေးဧကဘောင်မြောင်များစွာကျဲတဲ့နေရာမြို့သစ်တဲတာပေါ့နော်တာဂိတဆိုတဲ့မြို့ကြီးကိုတဲပြီးတော့သူတို့မိသားစုပါသူတို့ကလူတွေကြီးမှမဟုတ်တာဝိသခာအဖေပိုင်တဲ့နွားအုပ်ကြီးကနဲတာမှမဟုတ်တာဝိသခာမင်္ဂလာဆောင်တဲ့အခါကျတော့ပေးတဲ့နွားအရေးတွက်တော့မှပဲအကောင်ရည်နဲ့တွက်လို့မရဘူးနွားအုပ်ကြီးဟာဒီလမ်းအပြည့်သွားနေတဲ့နွားအုပ်ကြီးဟာဘယ်နှမိုင်ရှိတယ်ဆိုတာနဲ့တွက်ထားခုခေတ်နဲ့ပြောမယ်ဆိုလို့ရှိရင်သူတို့က3ကဟုတ်ဆိုထားပါတော့6မိုင်လောက်ရှိမယ်ဝိသခာတို့မင်္ဂလာပွဲမှာသူ့အဖေကသူ့သမီးကိုပေးလိုက်တဲ့နွားအုပ်ကဲသူ့မှာဘယ်လောက်နွားတွေများမလဲဆိုတာစဉ်းစားကြည့်နော်အဲ့ဒီမှာတော်လောက်ပြီဆိုပြီးတော့ခြံတကားပိတ်လိုက်တဲ့အခါမှာဝိသခာရဲ့ဘုံကံကြောင့်နွားကစပြီးဝိသခာနောက်လိုက်ချင်တယ်ဒါကြောင့်မို့ခြံခုံလိုက်သွားတဲ့နွားအကောင်က3,600,000ရှိတယ်အရေးအတွက်ပြထားတာ3,600,000ဝိသခာနောက်လိုက်သွားကြဒါမင်္ဂလာလက်ထပ်ပွဲကိုကျူပြောလိုက်တာအဲ့ဒီမှာတာဂိတမြို့မှာဝိသခာအရွယ်ရောက်လာ16နှစ်အရွယ်ရောက်အဲ့ဒီမှာတာဝတိမြို့တဲကမိဂရတထေးကသူ့သားပုံနာဝဋ္ဌနာအိမ်အောင်ချပေးဖို့တထေးလိုက်ရှာတဲ့အခါမှာတာဂိတရောက်လာပြီးတော့ဝိသခာကိုလာတောင်းတာပါပဲအဓိကတော့နော်ဒါပေမဲ့ပစ္စည်းဥစ္စာချင်းနှိုင်းရှင်ကြည့်လိုက်မယ်ဆိုမိဂရတထေးချမ်းသာတာဘာမှမပြောပါတော့ဘူးတနည်းစရာဝိသခာရဲ့အဖေချမ်းသာတာကအလုံးကိုချမ်းသာသို့တော့အချိန်တန်အရွယ်ရောက်တီးချိန်တန်တီးပွင့်ချိန်တန်ပွင့်ဆိုမိဘတွေကအရွယ်ရောက်လာတယ်ဆိုအိမ်တော်ရဲ့သားချပေးလိုက်တာပါပဲအဲ့တော့တာဂိတရောက်တဲ့အခါမှာဝိသခာဟာမိဂရတထေးကသူ့သားအတွက်လာတောင်းရမ်းတယ်ရှေးစနစ်ကတော့သူတို့သမီးကသူတို့သားအိမ်လိုက်ရတယ်အာဝါဟဝိဝါဟဆိုတဲ့စကားလုံးဗမာတွေလည်းသုံးနေတယ်နော်အာဝါဟဝိဝါဟမင်္ဂလာဆိုတာဒါလည်းသိတဲ့လူကနဲတယ်အာဝါဟဝိဝါဟဆိုတာဘာပြောတာတော့လက်ထမင်္ဂလာလို့ပဲသိကြတယ်အာဝါဟမင်္ဂလာဝိဝါဟမင်္ဂလာဆိုတာဘာပြောတာတော့ဆိုအာဝါဟဆိုတာသူတို့သမီးကိုသူတို့သားအိမ်ကအခမ်းအနားနဲ့လာပြီးတော့ခေါ်ယူတာကိုအာဝါဟလို့ခေါ်တယ်ဝိဝါဟဆိုတာသူတို့သမီးရဲ့မိဘတွေကသူတို့သမီးကိုသူတို့သားအိမ်ကိုအခမ်းအနားနဲ့ပို့ပေးတာဟိုကခေါ်တာဒီကပို့ပေးတာနှစ်ခုစလုံးဟာသူတို့သမီးကသူတို့သားအိမ်လိုက်ရတယ်ဒါအိမ်ကြီးထုံးစံပဲနော်အဲ့ဒါကိုအာဝါဟဝိဝါဟမင်္ဂလာလို့ပြောတာအဲ့ဒီမင်္ဂလာလက်ထပ်ပွဲလှုပ်တဲ့အခါကျတော့ဝိသခာကတာဂိတကနေတာဝတိကိုလိုက်သွားတယ်နော်တာဝတိလိုက်သွားဒါပေမဲ့လို့သူလက်ထပ်လိုက်ရတဲ့ပုံနာဝဋ္ဌနာရဲ့မိသားစုမိဂရတထေးရဲ့မိသားစုကဘုရားဘာသာမဟုတ်ဘူးဘာသာခြားအဲ့ဒီခေတ်ကဘာသာချင်းမတူတဲ့ပုဂ္ဂိုလ်ဘာသာချင်းမတူဘူးဆိုလို့ရှိရင်သူကခဏခေတ်မှလည်းပြဿနာရှိတာပေါ့နော်အယူဆချင်းမတူဘူးကွဲပြားတယ်ဆိုရင်အနည်းနဲ့အများပြဿနာရှိတတ်ကြတယ်ပေါ့အဲ့တော့ဝိသခာကလူမှုရေးရမိဂရအိမ်လိုက်သွားတော့မိဂရသူကိုးကွယ်တာဝိလစ်လစ်နိဂန္ဓအာဇီဝကယဟန်တွေကိုကိုးကွယ်တာ
အဲ့ဒီခိုင်းကိုကိုးခဲ့တာတရက်တော့မိဂရတထေကအိမ်ကိုပင့်ပြီးတော့အဲ့ဒီတက်ကရွန်းဆိုတဲ့တုံးလုံးယဟန်တွေကိုတုံးလုံးနေပြီးတော့ကျင့်တဲ့အာစေလကတွေကိုဆွမ်းကတ်တယ်ဆွမ်းကတ်တဲ့အခါကျတော့သူ့ရဲ့ချွေးမကိုခေါ်တာသမီးငါယဟန္တာတွေလာဖူးပါအောင်ပြောယဟန္တာလို့ဆိုတော့ဝိသခာအဟုတ်မှတ်သွားယဟန္တာဆိုတော့သောတာပန်ကြီးညိုတာဟောယဟန္တာထွက်လဲကြည့်လိုက်တော့ကိုရောမြတ်တွေကတုံလုံးကြီးတွေဆိုတော့ဟာဒါယဟန္တာဖြစ်နိုင်ဘူးဆိုတောက်လျှောက်နောက်ပြန်ဆုတ်သွားဝိသခာနောက်ပြန်ဆုတ်သွားအဲ့ဒီမှာသူ့ရဲ့ရောက်ခမကြီးရဲ့မျက်နှာပြက်သွားမျက်နှာပြက်သွားသူ့ဘုန်းကြီးတွေကလည်းဟာဘယ်ဟာမြို့သမီးရောက်လာမကျေနပ်တဲ့စကားတွေပြောလာဘယ်ဟာခေါ်လာတော့သူတို့ပေါ်မှာမကျေနပ်ဖြစ်ပြီးနောက်ပြန်ဆုတ်သွားတယ်ဆိုဘယ်ဟာမြို့သမီးလဲဘာသာချင်းမတူတဲ့အမျိုးသမီးဆိုပြီးတော့အဲ့တော့မိဂရတထေကစိတ်တူသွားတယ်ပေါ့နော်သူယဟန္တာတွေသူပြောရမှာဝိသခာသူကပြောလိုက်သေးတာတုံးလုံးကုတော်ကြီးတွေမြင်တဲ့အခါကျဒါလားယဟန္တာဆိုပြီးပြန်ဆုတ်သွားတာအဲ့ဒါကိုမခံမရနိုင်ဖြစ်ပြီးတော့ဝိသခာကိုဒီသူ့ရဲ့ရောက်ခမကြီးကအိမ်ကနေနှင်ချသူကိုးဝယ်တဲ့ဘာသာတိုက်ခိုက်တယ်ဆိုအိမ်ကနေနှင်ချသို့တော့ကိုကဆွေကြီးမျိုးကြီးဆိုဝိသခာအပြစ်ရှိလို့ရှိရင်စီမံဆောင်ရွက်ပေးနိုင်မှုဝိသခာကိုထောက်ကူပြုမယ်တကြွယ်8ယောက်ထည့်လိုက်တာဟုတ်တတိယတကြွယ်ဆိုတာသူ့လောင်းမချမ်းသာဘူးဒါပေမဲ့ချမ်းသာတဲ့လူတွေပဲချမ်းသာတဲ့အုပ်စုတွေကိုထည့်လိုက်တာသူ့ရဲ့သမီးတစုံတစ်ခုပြဿနာဖြစ်ရင်ဒါကျွတ်တင်ပြီးတော့ဝိသခာဖြည့်ရှင်းပေးဖို့ဆိုပြီးတော့ထည့်လိုက်ဝိသခာအစအကြောင်းကတော့အကျယ်ကြီးပဲเนาะတို့ရင်တို့ချင်းချင်းပြောရမှာအဲ့ဒီမှာအဲ့ဒီတကြွယ်တွေကလာပြီးတော့ဒီပြဿနာကိုမေးမြန်းစစ်စစ်တဲ့အခါကျတော့ဒါဝိသခာရဲ့အပြစ်တခုမှမရှိဘူးဒါမလွန်မှုဝိသခာဘာသာရေးနဲ့ပတ်သက်ပြီးလွတ်လပ်ခွင့်ရှိတယ်သူရှ िख ိုးချင်မှရှ िख ိုးမှာပေါ့ဘယ်လိုလို့ရှ िख ိုးဖို့မှာတော့ဟိုကိုရောကြီးတဲ့အဝတ်မှမရှိတာအဲ့ဒါနဲ့ဆုံးဖြတ်လိုက်တော့သူနှင်ချလို့မရနှင်ချလို့မရတဲ့အခါကျမှဝိသခာကဲသူပြစ်ကင်းနေဆိုရင်ဒီအိမ်မှာမနေတော့ဘူးဆင်းမယ်သူကပထမတထေးကြီးကဝိသခာကိုဆွဲထုတ်ခိုင်းသေးတယ်ဒါပေမဲ့အဲ့နာနေတဲ့လူတွေကဝိသခာရဲ့လူကြီးကြီးပဲဆိုဘယ်သူမှဆွဲမထုတ်ဘူးဝိသခာနောက်ဆုံးတော့ဝိသခာသူအပြစ်ကင်းနေဆိုတာသိကြတယ်သူအပြစ်မလုပ်ဖဲနဲ့အပြစ်ရှိတယ်ပြောရင်ဒီအိမ်မနေတော့ဘူးဆင်းမယ်ဆိုပြီးတော့လုပ်ပြန်တော့အဲ့ဒီကြတော့မှမဆင်းမနဲ့ဆိုတခါတောင်းမှညာအဲ့ဒီလိုနဲ့သူဟာအဲ့ဒီရောက်သွားရှာတာနော်သို့တော့သူကမလှူရမတန်းရသူမနေနိုင်ဘူးတဲ့သောတာပန်ဆိုတော့သူကိုးဝဲတဲ့ဖရာယဟန္တာတွေပြင့်နေတယ်အဲ့ဒါကိုသဘောတူလေရတယ်ဟိုတထေးရောက်ခမသဘောတူပေးရတယ်သဘောတူတော့မြတ်စွာဘုရားကိုပြင့်ယဟန်တွေကိုပြင့်ဆွံ့ကြွေးအဲ့ဒီဆွံ့ကြွေးတဲ့အခါကျတော့သူကလည်းသူရောက်ခမလှုပ်တယ်လို့ပဲဆွံ့ကြွေးပြီးတရားဟောတော့မယ်ဆိုရောက်ခမကြီးကိုခေါ်တယ်လာပြီးတော့တရားနာပါဆိုဖိတ်တော့အဲ့တော့မျက်နှာမပြခြင်းမျက်နှာမပြခြင်းတော့တိတ်တိတ်ပုံတရားနာမယ်ဆိုလိုက်ကတွင်းကပဲသူနာတယ်မြတ်စွာဘုရားတရားဟောတဲ့အခါနာရင်နဲ့သူမြတ်စွာဘုရားတရားကိုသဘောကျပြီးတော့အသိဉာဏ်တွေရပြီးသောတာပန်ဖြစ်သွားတဲ့အခါကျတော့မှလိုက်ကဖွင့်ပြီးတော့မြတ်စွာဘုရားကိုရှ िख ိုးဝတ်ချပြီးတော့ဝိသခာကိုလည်းခြေဆုတင်လို့
သူ့ရဲ့မိခင်မှာပဲချွေးမကိုမိခင်အရာထားတာကိုမိဂရာမာတာလို့ဝိသခနာမည်တစ်ခုရသွားအဲ့တော့ဝိသခအကြောင်းကစိတ်ဝင်စားစရာတော့ကောင်းတယ်ပေါ့နော်အဲ့လိုနဲ့ဝိသခဟာဖရာတရားတန်ခါသူဟာသောတပန်ဖြစ်သည့်အတွက်ကြောင့်ဘယ်သူပြောင်းလို့မှမပြောင်းဘူးဖရာကိုဗုဒ္ဓေအဝိစ္စပတာရဓမ္မေအဝိစ္စပတာရတန်ခေအဝိစ္စပတာရအသိဉာဏ်နဲ့ဖရာတရားတန်ခါကိုယုံကြည်ုံမြတ်မက၅ပါးသီလကိုအသက်ထက်မြတ်နိုးတယ်အသက်လောက်မြတ်နိုးတာမဟုတ်ဘူးအသက်ထက်မြတ်နိုးတယ်အသက်နဲ့၅ပါးသီလဘယ်အရွေးမလို့ဆိုအသက်ဖက်အဆုံးခံမယ်၅ပါးသီလအဆုံးခံဒါအသက်ထက်မြတ်နိုးတယ်လို့ခေါ်တယ်အသက်ထက်မမြတ်နိုးတဲ့ပုဂ္ဂိုလ်ကတော့၅ပါးသီလဆိုတာနောက်လွယ်ပါတယ်ဆိုပြီးတော့အသက်ဖက်လက်ခံနော်သူကြတော့အဲ့လိုမဟုတ်ဘူးအသက်ကတန်မှုမရှိဘူး၅ပါးသီလတန်မှုရှိတယ်၅ပါးသီလကိုအသက်ထက်တန်မှုထားပြီးတော့ဆောင်းလျှောက်တဲ့သောတပန်ရဲ့အခြေအနေကအဲ့ဒါမျိုးသောတပန်ပုဂ္ဂိုလ်ဆိုတာ၅ပါးသီလကိုအသက်ထက်တန်မှုထားတယ်ဖရာတရားတန်ခါနဲ့ပတ်သက်ပြီးဘယ်သူပြောလို့မှလက်ခံနိုင်စွာမရှိဘူးဖရာတရားတန်ခါအစ်စ်ကိုသာလည်းလက်ခံတယ်ဆိုတဲ့အနေအထားမျိုးရောက်တယ်အဲ့လိုနဲ့ဝိသခလူဘဝရောက်လာတဲ့အခါမှာနေ့စဉ်နဲ့အမျှသူ့အိမ်မှာတန်ခါအပါ900အမြဲတမ်းဆုံးကတ်ကုသိုလ်ကောင်းမှုတွေကိုအမြဲတမ်းလုပ်တယ်ကြောင်းသွားတယ်စေတော်အကြောင်းကိုသွားတယ်အဲ့လိုသာသနာတော်ကိုလှူဒန်းထောက်ပံ့တဲ့အခါမှာဝိသခလောက်ဘယ်သူမှမထောက်ပံ့နိုင်ဘူးဝိသခဟာအနာရဝိတ္တိဆောက်လုပ်ထားတဲ့အကြောင်းကိုပဲသွားပြီးတော့မြတ်စွာဘုရားစီတရားနာတယ်တန်ခါတွေကိုနေ့စဉ်ပါ900အိမ်ပေးပြီးတော့ဆုံးကတ်တယ်ဒါအိလှုပ်ပဲသူတို့စူးစမ်းပြီးတော့လှုပ်တယ်ပေါ့နောက်တနေ့ကျတော့ဝိသခအိမ်အောင်ချပေးမယ်ဆိုတဲ့အခါမှာသူ့အဖေကမင်္ဂလာလက်ထပ်ပွဲမှာဆင်ရင်ဖို့ဆိုပြီးတော့မဟာလတ္တတန်းစာဆိုတာပိဿချိန်နေနဲ့အလွန်လေးတဲ့ကြောက်တံပရမများတွေစီပြီးတန်မိုးရှိတာတွေနဲ့ရက်လုတ်ထားတဲ့စီချဲထားတဲ့အမျိုးသမီးတွေဝတ်ဖို့မဟာလတ္တတန်းစာတကူလုံးစွတ်ချလိုက်တဲ့ဟာကြီးပေါ့နော်တာမန်မျိုးသမီးဆိုအဲ့ဒီမဟာလတ္တတန်းစာဝတ်နိုင်လောက်အားမရှိဘူးတဲ့အဲ့ဒါကြီးနဲ့စွတ်ချလိုက်ရင်ခွေပြီးလဲတော့ဝိသခါကတော့ဆင်မြောင်၅စီးအားမို့အဲ့ဒါကြီးကိုထမ်းနိုင်တယ်သူအလေးကြီးနော်အဲ့ဒါတန်လေးတယ်ကြောက်တွေနဲ့စီထားတယ်အဲ့မှာလက်တန်းစာကြီးဟာဂရေချီပြီးတော့တန်တာသူ့ဖေကပေးလိုက်တယ်မင်္ဂလာလက်ထပ်ပွဲမှာဝတ်ဆင်တယ်ပွဲနေ့ပွဲတိုင်းရှိတဲ့အခါမှာအဲ့ဒီယရဏဝတ်စုံကြီးနဲ့ဝတ်ပြီးတော့ပွဲတက်တယ်ပေါ့တခါတော့ပွဲနေ့ပွဲတိုင်းသွားဖို့အဲ့ဒီဝတ်စုံကြီးဝတ်သွားတယ်ဝတ်တော့ဇေရွန်ကျောင်းနဲ့သိပ်ပြီးတော့လန့်ကန်ကမရှိမလှမ်းမကမှရှိတော့ပွဲတက်တဲ့အလုပ်ပြီးတဲ့အခါမှာဖျားစီသွားဖူးခြင်းနဲ့စိတ်ပေါ်တော့ကဲငါတို့အချိန်လည်းရှိသေးတယ်ကျောင်းသွားကြမယ်ဆိုကျောင်းသွားကြမယ်ဆိုဒီလိုဝတ်စုံကြီးနဲ့သွားလို့အဆင်မပြေဘူးဘောဘာဘာယောဂီဝတ်ကလေးနဲ့အဆင်ပြေတယ်ဝတ်ပြောင်းသွားတာနော်ယောဂီဝတ်နေမှာပေါ့တွေးချီတာဒါအဲ့ဒီအဝတ်လေးကိုပြောင်းလိုက်တယ်ပြောင်းပြီးတော့ဒီဝတ်စုံကြီးကိုချွတ်ပြီးတော့အထုတ်ပြီးဒါကိုထမ်းနိုင်တဲ့အမျိုးသမီးရလည်းပဲသူ့နာမှာအမြဲတမ်းဝေယဝိဆလုံနိုင်တဲ့အမျိုးသမီးတယောက်ပဲဒါကိုမနိုင်တယ်တဲ့ကျန်တဲ့လူတွေမနိုင်ဘူးဒါအားလေးတယ်အခုကြောက်စိမ့်ပရိတို့ဘာလို့ကင်ကြည့်ပါလားကြောက်စိမ့်ခင်းကြီးတွေလေးကြီးတွေလေအဲ့လိုနေမှာပေါ့ဒါအားလေးတယ်အဲ့ဒီအထုပ်ကြီးနဲ့ဖះเจ้าသွားတယ်အထုပ်ကြီးကိုအမျိုးသမီးတယောက်ကယူပြီးတော့ဖះเจ้าသွားမြတ်စွာဘုရားရှိခိုးဖះစီကတရားတွေပါတွေနာပြီးတော့ပ
ပြန်ညမယ်အိမ်ပြန်ညမယ်ဆိုတော့အဲ့ဒီအမျိုးသမီးကအထုပ်ကြီးချထားပြီးမေ့ကြံရတယ်လမ်းကြမှာတတိယကျောင်းပြစ်မဲ့ရောက်တော့ဝိသခာအေးဘယ်မလဲမဟာလတ္တတန်းစဝတ်မယ်ဆိုအဝတ်လဲမယ်လို့ပြောလိုက်တဲ့အခါကျတော့အဲ့ကြတော့မှကျောင်းမေ့နေပြီမေ့နေဖြစ်သွားအဲ့တော့ဝိသခာကသိတယ်ကျောင်းမှာဧည့်သည်တွေလာပြီးမေ့ကြံရတဲ့ပစ္စည်းဆိုရင်ကောက်ယူပြီးတော့ရှင်အနန္ဒာကသိမ်းထားရတယ်အဲ့တော့သူ့ထုတ်ကြီးလေတေချာပေါက်မေ့ကြံရတဲ့ဝတ်ဆိုရှင်အနန္ဒာသိမ်းထားမှာပဲသူတွေးကြည့်တာနဲ့သိတယ်အဲ့တော့သူအထုပ်သွားယူတဲ့အမျိုးသမီးကိုမှားလိုက်တာရှင်အနန္ဒာသိမ်းထားပြီဆိုရင်တော့မယူခဲ့နဲ့တော့မယူခဲ့နဲ့တော့ရှင်အနန္ဒာမသိမ်းဘူးငကိုနေရာမှာရှိတယ်ဆိုရင်တော့ယူလာခဲ့မှားလိုက်တာဟိုကြောက်တဲ့အခါကျတော့ရှင်အနန္ဒာသိမ်းထားတယ်ရှင်အနန္ဒာထုတ်ပေးလိုက်တယ်ဒါပေမဲ့မယူခဲ့နဲ့ဆိုသူမယူရဲဘူးပြန်သွားတယ်ရှင်အနန္ဒာထုတ်တယ်အဲ့တော့ဒီဝကြီးကဘာလို့ရမလဲတန်ကြီးကလည်းပဲ29ဂရေချင်တယ်တန်ကြီးရှိတယ်ဒါကြီးကိုရောင်းပြီးတော့ကျောင်းဆောက်ချင်တယ်သူဘုရားကိုလှူချင်တယ်ကျောင်းဆောက်ချင်တယ်အဲ့တော့ဒီအဝတ်ကြီးဟာရှင်အနန္ဒာကင်ထားမှတော့ငါမိုးတော့ဘူးဆိုပြီးတန်ဖိုးကြီးတဲ့အဝတ်ကြီးကိုသူစွန့်လွတ်လိုက်တယ်အဲ့ဒီမှာပေါ့ပေါ့ပါပါမဟာလတ္တတန်းစာဒီလောက်ယေရနာတွေမများတဲ့ပေါ့ပါပါဝတ်လို့ရတဲ့အဝတ်ကိုတော့သူ့ရောက်ခမကလှုပ်ပေးထားတယ်မိဂရတတိကလှုပ်ပေးထားတယ်အဲ့ဒီဝတ်စုံလေးရှိတယ်ပေါ့ဒါကြီးကအလွန်လေးအလွန်တန်မိုးကြီးအဲ့တော့ဒါကြီးကိုရောင်းချမယ်ရောင်းချပြီးကျောင်းဆောင်မယ်သူစဉ်းစားတော့လေဝယ်မဲ့လူကမရှိဘူးဝယ်မဲ့လူမရှိတော့ကိုယ့်အကိုပြန်ဝယ်လိုက်ရတယ်29ဂရေပြန်ဝယ်ပြီးတော့ကျောင်းဆောက်ဖို့နေရာကြီးလိုက်တဲ့အခါမှာတာဝတိမြို့တောင်ဘက်မှာစေတော်ကျောင်းရှိတယ်တာဝတိမြို့ရဲ့အရှိအစေရဝတီမြေကမ်းဘက်မှာကျောင်းမရှိဘူးရမယံခမြတ်စွာဘုရားကမြို့အရှိထွက်ကြွသွားတဲ့အခါကျောင်းမရှိဘူးအဲ့ဒါနဲ့ရှေ့ကျောင်းကိုဆောက်မယ်ဆိုပြီးတော့မြေနေရဝယ်လိုက်တာအဲ့ဒီဝတ်စုံကြီးတန်ဖိုးတွေအကုန်ပါ29ဂရေနဲ့ဝယ်ရတယ်နော်29ဂရေနဲ့ဝယ်ရအဲ့ဒီကျောင်းဆောက်တဲ့အခါလည်းပဲ29ဂရေကုန်တယ်ကျောင်းရည်စချပွဲကြီးလုပ်တဲ့အခါကျတော့လည်း29ဂရေကုန်တယ်အဲ့တော့အမျိုးသမီးတယောက်အနေနဲ့ဒီလောက်ကြီးမားတဲ့ငွေကြေးတနာကိုသုံးချပြီးတော့လှူနိုင်တန်းနိုင်တဲ့ဆိုပုဂ္ဂိုလ်ဟာဝိသခာတယောက်ပဲရှိတယ်လို့အဲ့ဒါနဲ့ကျောင်းမှာဝိသခာဆိုသူဒီကျောင်းဆောက်ဖို့အတွက်ဘဝကိုကစုပန်ခဲ့ပြီးကျောင်းဆောက်ပြီးတဲ့အခါမှာသူဝမ်းသာကြည်နူးပြီးတော့သူစိတ်တွေအလုံးကိုဝမ်းသာကြည်နူးလို့ဥရန်တောင်ကျူးခဲ့ရတဲ့နေရာထားမျိုးရှိတယ်အဲ့တော့ဝိသခာမှာသားသမီး20ထွန်းကားတယ်တဲ့သားသမီး20ဆိုငယ်တော့ဖြစ်နိုင်မှာမလားလို့အောင်မယ်ဗမာပြည်မှာတော့18ယောက်မွေးတယ်ဆိုတာရှိတယ်ဒီပြင်လူတွေတော့အခုတော့ကြားနေတာရှိတယ်နိုင်ငံသားတွေမှာတော့မကဘူးရှိတယ်နော်ခွေးမွေးဝမွေးကိုမွေးနေတာတော့ဝိသခာသားသမီး20တော့မွေးတာ20မွေးတာအဲ့တော့အတိုင်းဝိုင်းကအလွန်ကြီးဝိသခာရဲ့အုပ်စုပြီးတော့သူ့ရဲ့မိတ်ဆွေပေါင်းတင်နေရလဲလွန်ကြီးမှာတော့ဝိသခာဟာမြတ်စွာဘုရားနဲ့လည်းအလွန်ရင်းနှီးတယ်ဥပုပ်အကြောင်းကို7ပါးသီလဥပုပ်ဆောင်တာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဝိသခုပောဒထသုတ်ဆိုတာရှိတယ်အဲ့ဒါဝိသခာကိုဟောတဲ့ဥပုပ်ပဲအဲ့တော့ဝိသခာတို့ရဲ့နေ့စဉ်အလုပ်ဟာပါတော့ဆိုလှူတယ်တန်းတယ်ဥပုပ်တရင်စောက်တည်တယ်နော်ကြောင်းသွားတယ်
တရားနာတယ်ဒီလောက်ပဲလောက်တာသူတို့အဓိကသူတို့မျိုးရိုးကလည်းငကိုယ်တွေကချမ်းသာပြီးသားဆိုအထူးစီးပွားလည်းရှာတယ်မလို့ဘူးဝိသခာရဲ့နောက်လိုက်တွေသူ့လုပ်ငန်းတွေကိုလုပ်ပေးတဲ့ပုဂ္ဂိုလ်တွေကအတိုင်းဝိုင်းကြီးမြို့ကြီးတစ်မြို့စာလောက်ရှိတာနွားကြောင်မဲ့လူကလည်းသူ့ကြောင်နော်ရလာတဲ့နွားတို့တွေရှောင်းချတယ်ဝိသခာတို့အိမ်ပို့တယ်အဲ့ဒါတွေကလည်းသူတို့ခေတ်ကမွေးမြူရေးနဲ့စိုက်ပျိုးရေးလို့ပြောမှာဒါပေမဲ့ကြက်မွေးတာဝက်မွေးတာမဟုတ်ဘူးငါးမွေးတာမဟုတ်ဘူးနွားမွေးပြီးတော့နှုတ်စားနွားမမွေးပြီးတော့စီးပွားလုပ်တာတော့နှုတ်စားနွားမမွေးတာအကုသိုလ်ဖြစ်တယ်လို့တချို့ကထင်တယ်မဖြစ်ပါဘူးအကုသိုလ်မဖြစ်ဘူးနှုတ်ညစ်ယူတာအကုသိုလ်ဖြစ်လားလို့မဖြစ်ပါဘူးဘာကြောင့်အကုသိုလ်မဖြစ်တဲ့လဲသို့တော့နွားနှုတ်ညစ်တဲ့အခါမှာစီကံရှိရမယ်နွားကလေးတွေတောက်ဖို့အတွက်ခြံထားရမယ်နွားမကြီးတွေကိုဝအောင်စာကျွေးရမယ်ဒါကိုတောင်ကိုကျွေးထားတယ်ကျွေးထားတဲ့ထဲကနေနွားကလေးတွေစုပ်ဖို့နှုတ်ကိုခြံပြီးတော့ညှစ်ရမယ်အဲ့ဒါလို့နွားတစ်ဝက်ကိုတစ်ဝက်ပေါ့ကိုကကျွေးပွေးခါကိုရတဲ့သဘောပေါ့နော်အဲ့ဒါလို့အကုသိုလ်အလုပ်မျိုးမဟုတ်ဘဲနဲ့ကုသိုလ်ဖြစ်တဲ့အလုပ်မျိုးပဲဒါဖြင့်ကြက်မွေးပြီးတော့ဥစားနေရောဆိုတော့နွားနှုတ်ညစ်တာတော့သူများအသက်တတ်တာမဟုတ်ဘူးလေနွားရဲ့အသက်ဘာမှမထိခိုက်ဘူးသူတဏ္ဍာကနေပြီးတော့ရှားနိုင်တဲ့ဟာတစ်ခုယူတာပဲဖြစ်တယ်ကြက်ဥကြတာအဲ့ဒါမျိုးမဟုတ်ဘူးကြက်ကပထမဥအဖြစ်မွေးလိုက်တဲ့ထဲမှာတတိသားပါသွားပြီအဲ့ထဲမှာကြက်ဥထဲမှာတတိသားပါတယ်ဘာလို့လဲဆိုတော့သူတို့ရဲ့မျိုးရိုးကဒီကောင်တွေရဲ့ species ခေါ်တာပေါ့နော်သူတို့ရဲ့နိယမနှစ်ကြိမ်မွေးတယ်ဥအဖြစ်နဲ့တစ်ကြိမ်မွေးတယ်ပြီးတော့ဥထဲမှာတစ်ခါပေါက်တယ်တရေတီးပြီးတဲ့အခါမှာကြက်ဥလေးဖြစ်မှာဥတာတရေတီးပြီးမှဥကဖြစ်တာအဲ့ဒီဥဖြစ်ပြီးတော့မှဥကိုကြက်ဥလိုက်တယ်အဲ့ဒီဥတွေကကျက်မကဝတ်ပေးတယ်ဆိုတာဒီတရေသားလေးရင့်ကျက်လာအောင်လုပ်တဲ့သဘောပဲရှိတယ်နော်စတဲ့ပါပြီးသားအဲ့ဒါတော့နွားနှုတ်ညှစ်တာနဲ့မတူဘူးအဲ့ဒါတော့အကုသိုလ်ဖြစ်တယ်ပေါ့နော်ကြက်ရဲ့တရဝရဲ့အသက်တွေကိုတတ်ရရောက်တယ်ပေါ့နော်တချို့ကလည်းမြင်မရှိဘူးလို့ထင်တဲ့လူတွေရှိတာပေါ့မှန်တော့တရေရှိလို့ဒီကြက်ဥကဒီပုံစံဖြစ်သွားတာတရေမတည်ရင်မဖြစ်ဘူးလေဒီလိုစုသွားတာကိုကအတွင်းထဲကတရဝလေးချောင်ဖြစ်တာလို့အဲ့ဒါဆိုလို့ရှိရင်တော့ကြက်ဥဆိုတာတော့ပါဏာတိပါဒနဲ့လွတ်เสียအကြောင်းမရှိဘူးပေါ့နော်နွားနှုတ်ကြတော့အဲ့ဒါမျိုးမဖြစ်ဘူးနွားစီရတဲ့နှုတ်အဲ့ဒါလို့ဝိသခာတို့ရဲ့စီပွားရေးစိုက်ပျိုးရေးလည်းလုပ်တယ်နွားမွေးတယ်ဒိန်တို့ဘာလို့ရောင်းတယ်နွားထွက်နှုတ်ထွက်ပစ္စည်းတွေရောင်းတယ်အဲ့လိုနဲ့နေထိုင်စားတော့ကိုယ်ရောင်းကုန်ဝယ်လုပ်တယ်ပေါ့ဒါအနာရဘိရဲ့စီပွားရေးကလည်းဒီတိုင်းပဲဝိသခာရဲ့စီပွားရေးကလည်းဒီတိုင်းပဲအဲ့တော့အဲ့ဒီစီပွားရေးနဲ့လောက်ကင်စားတော့ရင်နဲ့ကျောင်းကြီးတစ်ဆောင်သူဆောက်လို့လှူဒန်းနိုင်ပြီးတော့သူတို့ရဲ့သာသနာတော်မှာကိုထောက်ပံ့မှုကအလုံးကိုကြီးမားတယ်ဝိသခာတို့နာရဘိတို့ဆိုတာမြို့မျက်နှာဖုံးဖြစ်ုံများမကဘုရားသာသနာရဲ့မျက်နှာဖုံးလည်းဖြစ်ကြတယ်အားလုံးသူတို့ဟာလူလေသေးမရှိအောင်ကိုကြီးထောက်ပံ့ရတယ်အဲ့ဒါလို့နေတဲ့အပြင်မှာဝိသခာမြို့သမီးကြီးကကုသိုလ်ရှုတတ်ပုံကြည့်ရမှာဆိုရင်ကျောင်းဆောင်လူနေစဉ်လူယုံမြတ်မကဥပုသ္တိလစောင့်တည်ပြီးတော့သ
ပိသတတကယ်ကိုစိတ်ထားမြင့်မြတ်နေယုံမြတ်မကသူ့ရဲ့ဒီအမျော်မြင်ကလည်းအလွန်ကြီးမားတယ်လို့ပြောတယ်မျော်မြင်ကြီးပါတယ်တခါမြတ်စွာဘုရားကဗာရာဏသီကနေပြီးတော့တာဝတိကိုကြွလာတယ်အဲ့ဒီတာဝတိကိုကြွလာတဲ့အခါမှာဝိသခာကသွားရောက်ပြီးတော့မြတ်စွာဘုရားကိုကြော့တယ်မြတ်စွာဘုရားကတရားဟောတယ်တရားဟောတဲ့အခါမှာတရားပါနာပြီးတော့စိတ်ကြည်နူးမှုတွေရပြီးမြတ်စွာဘုရားကိုကြော့ပြီးပြန်တဲ့အခါမှာမြတ်စွာဘုရားခီးကြွလာကစားဖြစ်လို့နောက်ရဲ့ကြရင်သူ့အိမ်ကိုဆုံးဖုံးမေးကြွတော်မူပါလို့တန်ဃာတွေရောအကုန်လုံးမြတ်စွာဘုရားရောနောက်ရဲ့အတွက်သူကဆွမ်းသာပင်တယ်နော်ဆွမ်းသာပင်တော့သူဆွမ်းသာပင်ပြီးတော့အဲ့ဒီနေ့ညကုံဆုံးလို့မနေ့အချိန်ရောက်လာတဲ့အခါမှာမိုးကြီးကအကြီးကျယ်ရွာတယ်မိုးကတော်တော်ကိုကြီးမားတဲ့မိုးကြီးရွာလိုက်တယ်အဲ့ဒီရွာတဲ့အခါမှာမြတ်စွာဘုရားဗာမိတ်ရှိတော့ဆိုယဟန်တို့တဲ့ခုဇေရုံအကြောင်းထဲမှာမိုးတွေရွာနေတယ်အဲ့ဒီရွာသလိုပဲတဲ့ကျွန်းကြီးလေးကျွန်းမှလည်းပဲမိုးတွေရွာနေတယ်ဇေရုံအကြောင်းတစ်ကြောင်းနဲ့မိုးရွာတာမဟုတ်ဘူးတာဝတိတစ်မြို့တည်းတွေရွာတာမဟုတ်ဘူးကောသလတိုင်းတိုင်းနဲ့ရွာတာမဟုတ်ဘူးကျွန်းကြီးလေးကျွန်းလုံးမိုးကြီးအကြီးအကျယ်ရွာနေတယ်တဲ့ဒီမိုးကြီးဟာတပြိုင်နဲ့ရွာတဲ့ဒီကျွန်းကြီးလေးကျွန်းလုံးရွာတဲ့မိုးဟာဒါနောက်ဆုံးမိုးပဲအဲ့တော့ရေချိုးခြင်းချိုးကြလို့မြတ်စွာဘုရားယဟန်တွေကိုပြောတယ်အဲ့ဒါနဲ့ယဟန်တွေကမိုးရေခံပြီးတော့ရေချိုးကြတာသင်္ကန်းတွေကိုချွတ်ထားခဲ့ပြီးတော့ကိုတုံးလုံးထွက်ပြီးတော့ရေချိုးကြတယ်အဲ့တော့ရေချိုးတော့ဝိသခာကဆွမ်းစားချိန်ရောက်တဲ့အခါကျတော့အိမ်ကအမျိုးသမီးတယောက်ကိုလွှတ်လိုက်တယ်ကြောင်းသွားပြီးရင်ဆုံးပြင်ပြီးပါပြီအလုံးကြွတော်မူကြပါလို့သွားပင်းလို့ဆိုတော့အမျိုးသမီးတယောက်ရောက်လာပြီးတော့ကြည့်လိုက်တဲ့အခါကျတော့ကျောင်းတိုက်အတွင်တစ်ခုလုံးမှာကိုလုံးတီးနဲ့ရေချိုးနေကြတဲ့ဘုန်းကြီးတွေကိုမြင်ပြီးတော့ပြန်ပြေးသွားတယ်ဝိသခာကိုပြောတယ်တခင်မကျောင်းထဲမှာတန်ဃာတွေမရှိဘူးအစေလကဆိုတဲ့ကိုတုံးလုံးနေတဲ့ယဟန်တွေရောက်ပြီးတော့ရေချိုးနေကြတယ်ဆိုတော့ဝိသခာကတော့ပညာရှိတော့စဉ်းစားတယ်ဒါမိုးရွာတော့ရေခံဆိုတာလို့မိုးရွာတော့ရေချိုးကြတာပဲဖြစ်လိမ့်မယ်သူဟာနားမလဲလို့ပြန်လာတာအဲ့တော့ပင်အောင်ထပ်ပြီးတော့ရှိတယ်အဲ့ချိန်ကျတော့ကိုရိုတွေကရေချိုးပြီးလို့သင်္ကန်းတွေဘာတွေဝတ်ပြီးကျောင်းထဲဝင်သွားကြပြီတပားမှမရှိတော့အပြစ်မှာအဲ့ဒီကျတော့လေခိုင်းလိုက်တဲ့အမျိုးသမီးကကျောင်းထဲဝင်ကျောင်းအရန်ကျောင်းထဲကြည့်လိုက်တဲ့အခါဘုန်းကြီးတပားမှမတွေ့တော့ရှင်မကြီးကျောင်းမှာဘုန်းကြီးတပားမှမရှိဘူးအလုံးကငြိမ်နေတာဘာမှမရှိဘူးအကုန်ကျောင်းထဲရောက်နေကြပဲလေမရှိဘူးဆိုတဲ့အခါပြန်လာပြန်တယ်အဲ့တော့ဝိသခာကတော့ဟိုကပညာရှိအတွေ့ပြေးကြည့်တာလည်းမြန်တယ်သူကစဉ်းစားတတ်တာမဟုတ်ဘူးရေချိုးပြီးလို့သင်္ကန်းမှာလဲပြီးတော့ကိုရော်တွေကကြောင်းထဲမှာခဏထိုင်နေကြတာဖြစ်မှာဒါကြောင့်မို့မသိဘူးသွားပင်ကြီးအောင်လို့ဆိုတဲ့အခါမြတ်စွာဘုရားကယဟန်တွေကိုကဲဝိသခာကအပင်လွတ်နေပြီဆွမ်းချိန်တန်းနေပြီဒါပေမဲ့လို့တာဝတိမြို့တစ်မြို့လုံးရောအကုန်လုံးလေးချုံလုံးရွာထားတဲ့မိုးကြီးကမိုးရည်တွေကစီးနေတော့မှရှိသေးတယ်အဲ့ဒီမှာမြတ်စွာဘုရားကကဲသင်္ကန်းတပိတ်ပညာဝိသခာအိမ်သွားမယ်ဆိုကွေးထားတဲ့လက်ကိုဆန်းလိုက်တယ်လို့ဆန်းထားတဲ့လက်ကိုကွေးလိုက်တယ်လို့စေရွန်เจ้าမှာဝုတ်ခနဲ့ပျောက်ပြီးဝိသခာရဲ့အိမ်တကားပေါက်ရောက်သွားကြတယ်အဲ့ဒီမှာဝိသခာကြည့်ပြီးတော့အံ့ဩဖွယ်ကောင်းလိုက်တာဒီလောက်ရေဒီစီးဆင်းနေတဲ့အချိန်မှာဘယ်ကိုယ်တော်မှခြေတော့လည်းရေမစွတ်ဘူးသင်္ကန်းတွေလည်းဘယ်သူမှရေမစွတ်ဘူးမြတ်စွာဘုရားရဲ့တကူဟာအံ့ဩဖွယ်ကောင်းလာပါတယ်ဆိုပြီးတော့သူဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့
ယဟန်တွေကိုအဲ့ဒီမှာဆွမ်းကတ်တယ်ပေါ့နော်ဆွမ်းပါကပ်ပြီးတဲ့မြတ်စွာဘုရားနာတရားနာဖို့သူထိုင်လိုက်တယ်အဲ့ဒီအချိန်မှာသူကမြတ်စွာဘုရားကိုလျှောက်တယ်သူစဉ်းစားတာကဒီအခြေအနေလေးတစ်ခုကိုကြည့်ပြီးတော့သူကစဉ်းစားတာအစွမ်းတကူကြီးတဲ့မြတ်စွာဘုရားဆိုပြီးမြတ်စွာဘုရားကိုသူပါလျှောက်တော့ဆိုအရှင်ဘုရားတဲ့တပည့်တော်ဟာရှင်ဘုရားစီဒါနကောင်းမှုပြုခွင့်နော်အလှလှခွင့်အခွင့်အရေး၈မျိုးအရှင်ဘုရားကိုတောင်းမရစေပါတဲ့ဆု၈မျိုးတောင်းမရစေပါလို့သုံးတယ်ဟောရအဲ့တော့မြတ်စွာဘုရားဗာမျက်ရှိဝိသခာငါတို့ကဆုပေးတဲ့အလုပ်ကိုမလုပ်ဘူးဆုပေးတဲ့အလုပ်ကိုမလုပ်ဘူးဘာကြောင့်လို့ဆိုဘာကြောင့်ဒီစကားပြောတာတော့လို့ဆိုနားလည်ရမှာလူတွေကဘယင်းနေစီသွားပြီးဆုတောင်းကြတယ်လေဆုတောင်းတဲ့ဆိုတာအခုလို့ဘာဖြစ်ရပါရစေညာဖြစ်ပါရစေတောင်းတာမျိုးမဟုတ်ဘူး blessing ပေးပါဘာပေးပါညာပေးပါဒီလိုတောင်းတာနော်ရွာတွေရအပိုင်စားပေးပါမြေတစ်ခွက်ပေးပါအခုခေတ်ဆိုရင်တော့မြေတစ်ခွက်ပေးပါနော်အိမ်ဆောက်ဖို့မြေတစ်ခွက်ပေးပါဘာပေးပါညာပေးပါအဲ့လိုတောင်းတာမျိုးဆုလို့ခေါ်တယ်ဟိုဆုတောင်းနေတယ်နဲ့သွားပြီးမရောလေနဲ့နော်ဆုလို့ပဲခေါ်တယ်တောင်းဆိုတာပေါ့မြတ်စွာဘုရားကို၈ခုခွင့်ရ၈ခုသူကတောင်းတယ်မြတ်စွာဘုရားကအဲ့တော့ဖះဆိုတာဆုချရိုးထုံးစံမရှိတော့ဘူးဆုမချဘူးငါတို့ကဆုချစရာလည်းမရှိဘူးပေါ့နော်ဖះမြေခွဲမှာမပိုင်တာမြေခွဲသွားတိုင်ဘယ်ပေးဘာသွားပေးနော်အဲ့တော့ငါတို့မှဆုချတာမဟုတ်ဘူးလို့ဆိုတော့အရှင်ဘုရားတဲ့အဆက်ပြီးတော့အပြစ်ကင်းတဲ့တောင်းဆိုချက်၈မျိုးပါလို့ဆိုအေးဒါဆိုရင်ပြောလို့ဆိုတဲ့အခါမှာသူ၈မျိုးတောင်းလိုက်တာရှိတယ်အဲ့တော့အချင်းညုတ်လေးကိုပြန်မယ်ဝိသခာတောင်းတဲ့ဆု၈မျိုးဆိုကုသိုလ်နဲ့ပတ်သက်တာအေးကြီးပဲအကုန်လုံးသူတောင်းတာနော်အရှင်ဘုရားတဲ့တပည့်တော်ရသက်ပံမိုးရိခံသင်္ကန်းကိုလှူပြစေတဲ့တန်ဃာတွေကိုရာသက်ပံလှူချင်ပါတယ်တဲ့ဒါတခုအာဂနုကယဟန်တွေကိုရာသက်ပံဆွံ့ကြွေးချင်ပါတယ်ခရီးသွားမဲ့ကိုတော်တွေကိုရာသက်ပံဆွံ့ကြွေးချင်ပါတယ်ခိလနာနေမကောင်းတဲ့ကိုတော်တွေအတွက်တပည့်တော်ရာသက်ပံခိလနာတွေအတွက်အာဟာရပို့ချင်ပါတယ်ရာသက်ပံခိလနာပြုစုတဲ့ယဟန်တွေအတွက်လည်းပဲဆွမ်းကုန်းပို့ချင်ပါတယ်နောက်မကြမ်းမာတဲ့ပုဂ္ဂိုလ်တွေအတွက်တပည့်တော်ဆေးလှူပါရစေရာသက်ပံဆေးလှူပါရစေနောက်ပြီးတော့တန်ဃာတွေအတွက်အမြဲတမ်းယာခုလှူပါရစေနေ့စဉ်နဲ့ယာခုလှူမယ်ပြီးတော့မှဘိက္ခုနီတွေအတွက်ရေချိုးတဲ့အခါဝတ်တဲ့ရေသနုတ်သင်္ကန်းလှူရစေအလုံး၈ခုနော်သူလှူချင်ပါတယ်လို့ဘုရားလျှောက်တော့မြတ်စွာဘုရားကအေးလှူလို့မပြောဘူးဘာကြောင့်မင်းဒီဆုကိုတောင်းတာတော့ဘာကြောင့်တောင်းတာတော့လို့မိတဲ့အခါမှာခုနဝိသခာလျှောက်တာမနေ့ကအဲ့တပည့်တော်ဆွမ်းသားပင်ခံလိုက်တဲ့အခါမှာယဟန်နေဟာကိုတုံးလုံးချွတ်ပြီးတော့ရေချိုးနေကြအဲ့ဒါမတင့်တယ်ပါဘူးတဲ့သူမြင်တာမဟုတ်ပဲလို့သူပြောတယ်အဲ့ဒါနော်တုံးလုံးဆိုတာမတင့်တော့ဘူးတဲ့မတင့်တော့လို့အဲ့လိုမိုးရေထဲမှာမိုးရေခံပြီးတော့ရေချိုးလို့ရတဲ့သင်္ကန်းမျိုးကိုသူတန်ဃာတွေကိုရှားသက်ပံလှူချင်ပါတယ်ဆိုဒါသူလှူခြင်းရဲ့အကြောင်းအဲ့ဒါမတင့်တယ်လို့ဒီကွက်လက်တစ်ခုကိုသူဖြည့်ပြရစီပေါ့နော်နောက်တစ်ခါဒုတိယသူတောင်းတာတော့အာဂန္တုတွေအတွက်ဆွမ်းကပ်ပါရစေဘာဖြစ်လို့လို့ဆိုအာဂန္တုဆိုတာတဲ့လမ်းတို့ဆွမ်းကန်လမ်းတို့ဘာလို့မကျွမ်းကျင်သေးဘူးတဲ့မကျွမ်းကျင်သေးတဲ့အခါမှာသူတို့ဆွမ်းခံရတာပင်မနေပေါ့ပင်မသည့်အတွက်ကြောင့်အစင်မပြေဖြစ်တတ်တယ်အဲ့ဒီအစင်မပြေမှုလေးကိုသူအစင်ပြေစေခြင်းလို့ဒီ
အာဂနုတွေအတွက်ဆွမ်းကတ်ခြင်းနောက်တစ်ခါခရီးသွားယဟန်တွေကိုလည်းသူဆွမ်းကတ်ခြင်းတယ်ဘာဖြစ်လို့လဲဆိုခရီးသွားတဲ့ကိုတော်တွေဟာခရီးသွားလာရလို့ပင်ပန်းလာတဲ့ကိုတော်တွေရှိတယ်ပေါ့ခရီးသွားမလို့ပြင်ဆင်တဲ့ပုဂ္ဂိုလ်ဟာလည်းပဲဆွမ်းခံနေရမယ်ဆိုရင်အတူသွားဖို့ရှေ့ကခရီးသွားတယ်ဆိုကိုတယောက်တည်းသွားလို့မရအောင်တောနဲ့ကြီးတွေဖြစ်တယ်ဆိုခရီးသွားဖို့ကုံတယ်တွေနဲ့ကပ်ပြီးလိုက်ရတာနော်ကုံတယ်တွေကိုမှီပြုတ်ပြီးနောက်ကလိုက်ရတာအဲ့တော့ကိုကဆွမ်းခံစားနေမယ်ဆိုရင်ကုံတယ်တွေကထွက်သွားရင်မမှီလိုက်ဖဲဖြစ်နိုင်တယ်ပေါ့မမှီလိုက်ဖဲဖြစ်ပြီးတော့အခက်ခဲတွေတွေးနိုင်တယ်ဒါကြောင့်မို့ခရီးသွားပြီးပြန်လာတဲ့ကိုရောခရီးထွက်မဲ့ကိုရောတွေအတွက်လည်းသူဆွမ်းကတ်ချင်ပါတယ်ရှားသက်ပံဆွမ်းကပ်ပါစေနောက်တစ်ခုကတော့သူကပါတော့ခိလန္ဒယဟန်တွေအတွက်ဆွမ်းကတ်ချင်ပါတယ်ခိလန္ဒဆိုတာတဲ့တာပဲစားဆွမ်းခံစားရမယ်ဆွမ်းခံတဲ့ဆွမ်းသူ့လှူလိုက်တဲ့ဆွမ်းဟာသူ့ယောဂနဲ့တဲ့ကြမှာတဲ့မှာအဲ့တော့ခိလန္ဒတွေကတ်တဲ့ဆွမ်းဒီခိလန္ဒနဲ့တင့်တော်တဲ့ဆွမ်းသူကကတ်မှာအဲ့တော့မတဲ့တာစားပြီးရင်ယောဂတိုးမယ်သို့မဟုတ်ပြန်တော်မူခြင်းလည်းပြန်တော်မူသွားနိုင်တယ်ဒါကြောင့်မတဲ့တာတွေမစားရလေအောင်သူတာဝန်ယူပြီးဆွမ်းကပ်ပြရစေခိလန္ဒတွေကိုပြုစုတဲ့ယဟန်တွေကလည်းတစ်ဖက်ကခိလန္ဒယဟန်အတွက်ရှားဝေရတယ်တစ်ဖက်ကသူ့ဝန်ရည်အတွက်လည်းရှားဝေရတယ်ဆိုသူ့မှာအစမပြေဘူးတဲ့ပင်ပန်းမှုတွေဖြစ်တတ်တယ်ဒါကြောင့်သူ့အတွက်လည်းတာဝန်ယူပြရစေခိလန္ဒယဟန်တွေအတွက်လည်းပဲဆေဝတ္တဆမလုံလောက်လို့ယောဂတိုးပြီးတော့ပြန်တော်မူရတယ်ဆိုတာမဖြစ်ရအောင်လိုအပ်တဲ့ဆေဝသူလှူပြရစေအဲ့ဒါတွေကိုတောင်းဆိုတယ်နော်အကယ်၍ဆေးမရှိဘူးဆိုရင်ဆေးမတော့ရလို့ယောဂတိုးသွားမယ်ဆိုရင်ပြန်တော်မူသွားတာမျိုးတွေဖြစ်နိုင်ပါတယ်တဲ့နောက်တစ်ခါယာကုလှူကျင်တာတော့တခြားမဟုတ်ပါဘူးတဲ့မြတ်စွာဘုရားကိုယ်တိုင်ယာကုအကျိုး10မျိုးဆိုတာဟောထားတာရှိတယ်အဲ့ဒီ10မျိုးအကျိုးကိုစိတ်ဝင်စားလို့သူလှူပြရစေဒါတခုနောက်တစ်ခုဘိက္ခုနီတန်ဃာတွေကိုဒီရေတနုသင်္ကန်းလှူချင်တယ်ဆိုတာတခြားမဟုတ်ဘူးတဲ့ဘိက္ခုနီတွေဟာမြစ်ကိုသွားပြီးရေချိုးကြတဲ့အခါမှာအဲ့ဒီခေတ်ကဒီလိုပဲရေတနုမရှိတဲ့အခါမှာတုံးလုံးချိုးကြတယ်မျိုးသမီးအဲ့တုံးလုံးချိုးတဲ့အခါမှာလူနောက်တွေလူပြောင်းနေရရှိတယ်လူနောက်လူပြောင်းနေရဘာပြောတော့ဆိုရှင်မငယ်ငယ်လေးရှိသေးတယ်ဘာဖြစ်လို့ဘိက္ခုနီဝတ်လဲနော်အသက်ကြီးမှဝတ်ပါလားတို့အဲ့ဒါလို့ပြောတာတွေပြောင်းတာတွေနောက်တာတွေခံရတယ်တဲ့အမျိုးသမီးဟာအဝတ်မပါဘဲနဲ့ရေချိုးတာမတင်တဲ့ပါဘူးဒါကြောင့်မို့သူလှူပြရစေဆိုအဲ့ဒီ10ခုသူတောင်းလိုက်တယ်တောင်းတော့မြတ်စွာဘုရားထပ်မေးတယ်ဘယ်လိုအကျိုးကိုကြည့်ပြီးတော့ဆုတောင်းတာတော့လို့ဆိုခေါင်းကသူဒီမိုးရေကန်သင်္ကန်းကိုလှူထားခြင်းအပြင်ရေချိုးခြင်းသူကအိန္ဒိယချိုးနိုင်တယ်အာဂနုယဟန်ဆိုရင်အပန်းပြေတယ်ဆွမ်းကပ်လိုက်ရတယ်ခီးသွားမဲ့ယဟန်ဆိုရင်အဆင်ပြေတယ်မပင်မပန်းနောက်ခိလန္ဒယဟန်အတွက်ဆွမ်းလူတာတို့ကိလနုပတကဆွမ်းလူတာတို့ခိလန္ဒပေသစ္စဆေးလူတာတို့နေမကောင်းတဲ့ပုဂ္ဂိုလ်ဆိုတာခက်ခဲတွေများစွာရှိပါတယ်အဲ့ဒီခက်ခဲတွေပြေးလဲဖို့အတွက်သူရည်ညွှန်းပါတယ်နောက်ယာကုကြတော့အကျိုး10မျိုးကိုကြည့်ပြီးတော့သူဟာယာကုအကျိုး10မျိုးဆိုတာဘာတော့ဆိုရင်ယာကုလှူတဲ့ပုဂ္ဂိုလ်ဟာအသက်ကိုလှူရရောက်တယ်အဆင်းကိုလှူရရောက်တယ်ဆိုလိုတာယာကုတောက်လိုက်ရင်လည်းအသက်ရှည်နိုင်တယ်အသက်ရှည်တယ်အဆင်းလာတယ်ခွန်အားကြီးမားတယ်ချမ်းသာကြီးတယ်ဉာဏ်ပညာကြီးတယ်ဆိုတဲ့အကျိုး5မျိုးဒါအပြင်ယာကုတောက်လိုက်လို့ရှိရင်အစာပြေတယ်ရေငတ်ပြေတယ်ဒါလည်းအကျိုးပဲအစာပြေတာတစ်ခုရေငတ်ပြေတာတစ်ခုနောက်တစ်ခုယာကုတောက်ထားသဖြင့်လေကအထက်မတက်ဖက်နဲ့လေစုံတယ်နော်လေနာမထဘူးတဲ့ဒါရမကဘူးယာကုတောက်ခြင်းအပြင်နဲ့စီကိုရွှင်စေတယ်စီကိုလည်းရွှင်စေတယ်အစာကိုလည်းကြည်ညက်စေတယ်အဲ့ဒီအကျိုး10မျိုးကိုမျှော်ကိုပြီးတော့သူ
လုပ်ထပါတဲ့နောက်အမျိုးသမီးတွေတုံးလုံးချွတ်ချွတ်တာမကောင်းလို့သူလူရစေဒါနောက်တစ်ခါကျတော့အလုံးဒီရှစ်ခုကိုသူအကျိုးတွေကိုရည်ညွှန်းပြီးတော့သူလျှောက်တယ်လျှောက်ပြီးတဲ့အခါမှာသူဘာပြောတော့ဆိုတပည့်တော်လှူထားလိုက်လို့ဒီအလှူတွေလှူထားရသဖြင့်မြတ်စွာဘုရားကဘယ်ယဟန်ဖြစ်သောတပန်ဖြစ်သွားပြီဘယ်ယဟန်ကတဂရကံဖြစ်သွားပြီလို့ပြန်တော်မူသွားတဲ့ကိုတော်တွေအကြောင်းကိုတစ်ခါတစ်ခါဟောလေးရှိတယ်ပေါ့နော်သူကသောတပန်သူကတဂရကံသူကယဟန်တာနဲ့ဆိုပြောလေးရှိတယ်အဲ့ဒီကြလို့ရှိရင်တပည့်တော်မှာဒီကိုတော်တာဝဋ္ဌိရောက်ဖူးသလားရောက်ဖူးတယ်ဆိုရင်သူလှူတဲ့အလှူလက်ခံမှုတယ်ဆိုပြီးပီတိဖြစ်ရပါတယ်အဲ့ဒါတွေ့လိုက်တဲ့အခါမှာပီတိဖြစ်ရတယ်ပီတိဖြစ်ုံနဲ့မကဘူးဝမ်းမြောက်ဝမ်းသာပီတိဖြစ်ပြီးတော့ပတ္တတိဆိုတဲ့ကိုယ်စိတ်နှလုံးငြိမ်းချမ်းမှုပတ္တတိဖြစ်သည့်အတွက်ကြောင့်စိတ်ချမ်းသာကိုယ်ချမ်းသာရမှုစိတ်ချမ်းသာကိုယ်ချမ်းသာရသဖြင့်တမာတိတရားတည်ကြည်မှုသူ့ရင်ထဲမှာပီတိပတ္တတိဒုက္ခတမာတိဆိုတဲ့ဒီစိတ်ရဲ့စိတ်ဆွမ်းအားတွေဟာကိုယ့်ရင်ထဲမှာဖြစ်လာတဲ့အခါမှာတဲ့အဲ့ဒီစိတ်ဆွမ်းအားတွေကိုအကြောင်းပြုပြီးတော့သူ့ရင်ထဲမှာဣန္ဒြေလို့ခေါ်တဲ့တတ္တဝိရိယတတိသမာဓိပညာဆိုတာတွေသူ့ရင်ထဲမှာတိုးတက်တိုးပွားပြီးသားဖြစ်တယ်တဲ့တတ္တဝိရိယတတိသမာဓိပညာဆိုတဲ့စွမ်းအားတွေသူ့ရင်ထဲမှာဖြစ်တယ်တဲ့တတ္တဝိရိယတတိသမာဓိဆိုတာတွေဖြစ်တယ်လို့ဘုဇင်တရားတွေလည်းသူ့ရင်ထဲမှာဖြစ်ရပါတယ်ဒါကိုအာယုပြုပြီးပိဋိဖြစ်ရင်ပိဋိတံဘုဇင်တွေဖြစ်တယ်ပေါ့နော်အဲ့ဒါလို့ရင်ထဲမှာတရားတွေပွားပြီးသားဖြစ်သွားလို့ဒီအကျိုးတရားကိုမြော့ကိုပြီးတော့တပည့်တော်လှူကျင်တာဖြစ်ပါတယ်ဆိုတော့မြတ်စွာဘုရားကအေးဒါဆိုရင်လှူပါလို့ဆိုဝိသခာကိုဒီအနုမောဒနာတရားဟောပြီးတော့ကြောင်းပြန်ရောက်တဲ့အခါကျတော့ယဟန်တန်ဃာတွေကိုဝိသခာတောင်းတဲ့အတိုင်းပဲဝတိကတာတိကဆိုတဲ့မိုးရသင်္ကန်းကိုလက်ခံခွင့်ပြုတယ်ခိလနာပတ္တကိုလည်းလက်ခံခွင့်ပြုတယ်ဂမိကအာဂနုကပတ္တဂမိကပတ္တဆိုတဲ့ဆွမ်းတွေကိုလည်းလက်ခံနိုင်တယ်ခိလနာပတ္တခိလနုပတ္တကပတ္တခိလနာပိသစ္စဆိုတာတွေကိုလည်းလက်ခံခွင့်ပြုတယ်ယာကုလှူတာကိုလည်းလက်ခံဝင်ပြုတယ်ဘိက္ခုနီသာသနာဘိက္ခုနီသံဃာတွေအတွက်လည်းပဲရေသနုလှူတာလက်ခံတယ်လို့မြတ်စွာဘုရားကခွင့်ပြုစကားမိန့်ကြားခဲ့တာဖြစ်တယ်အဲ့တော့ဝိသခာနဲ့မြတ်ဗုဒ္ဓသာသနာကြည့်မယ်ဆိုရင်ဝိသခာမြတ်စွာဘုရားရဲ့သာသနာတော်ကိုအကြီးအကျယ်အကျိုးပြုတယ်လို့ပြောရမယ်လိုအပ်ချက်တွေမှန်သမျှသူဖြည့်ဆွတ်တယ်ဒီဒါတကယ်ကိုလိုအပ်ချက်တွေလေတန်ဃာတွေရဲ့လိုအပ်ချက်တွေကိုဝိသခာဟာကျောင်းဆောင်လှူယုံမြတ်မကအသေးစိတ်လိုအပ်ချက်တွေကိုဖြည့်ဆည်းပေးလို့ဝိသခာနဲ့မြတ်ဗုဒ္ဓသာသနာဟာဒီလိုက်ဖက်စွာနဲ့ကုသိုလ်ကောင်းမှုကိုပြုခဲ့တဲ့ဝိသခာကျောင်းအမကြီးဟာခဏိအထိနေမန္တရတိနတ်ပြည်မှာပျော်ရွှင်စွာချမ်းသာဒုက္ခကိုခံစားလျက်ရှိနေပါပဲဖြစ်တယ်ပေါ့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ခုနှစ်နှစ်သမီးကသောတပန်ဖြစ်ပြီးတော့အသက်120ကျမှဘဝအဆုံးသတ်သွားတယ်အသက်120ကျမှဘဝအဆုံးသတ်သွားတယ်ဝိသခာဟာနေမန္တရတိဘုံမှာပျော်ဆိုင်ရတယ်လို့ဝိသခာလှုပ်သွားတဲ့ကုသိုလ်ကောင်းမှုတွေအတူယူအားကြပြီးတို့တွေလည်းအခွင့်သာရင်သာသလိုကုသိုလ်ကောင်းမှုအားထုတ်ကြရမှာဖြစ်တယ်လို့ကိုယ်စီတတိထားပြီးကုသိုလ်တရားကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း